อะคูดาไทม์มาช้อปปิ้งนี่ไปปัดไปโหลရှင်ตลอดเมียๆก็ดาเลิกพูดไม่နေจ้ะรู้ป่ะเนาะโหเวยแก้ได้หาริโอบ้าชาริโอป้องพี่รอดีเลยได้มาปัดสันเปลี่ยนทุบลงได้หาลงพูဆိုလို့ရှင်ဒါကိုဝယ်တဲ့ဒီ shopping mall ရဲ့ attack က customer service center ပဲဖြစ်ဖြစ်အဲ့လို bar reference ဆိုတဲ့ counter လေးမှာကိုယ့်ရဲ့ဝယ်ထားတဲ့ voucher တွေနဲ့ကိုယ့်ရဲ့ pass ကိုပေးလိုက်တာနဲ့သူကဒီလိုအဝိုင်းအောင်စာရွက်လေးနဲ့ဒါကို data ကြီးဖြည့်ပြီးလို့ရှင်လက်မှတ်ထိုးပြီးတော့ကြာတော့ပြန်ပေးလိုက်မယ်အဲအဟားကိုကိုကဒါ bar reference ဒီစာရွက်ရပြီဆိုလို့ရှင်ဒီစာတွေအကုန်လုံးစုပြီးတင်ထားကိုပြန်တဲ့ခါကြလို့ရှင်ဒီလေစိတ်မှာ check in မဝင်ခင်ကိုဒီ verification counter တက်တက်ရှိသေးရဲ့အဲ့မှာဒါလေးပြပြီးသူကဒစိတ်တုံးရင်ထုတ်ပေးမှာဒီအောင်ဒစိတ်တုံးထုတ်ဖို့မေးခဲ့ရင်ဒစိတ်တုံးမထုတ်ထားရင် check in ဝင်ပြီးမှအထဲထဲမှာ immigration တွေပါဖြတ်ပြီးတော့မှအထဲမှာထုတ်ရတဲ့ counter ကြမှာသွားပြီးတော့ဒါကြီးပြရင်ပတ်စံမထုတ်ပြီးတော့ပြန်လဲထွက်လို့မရတော့ဘူးဆိုတော့အလကားဖြစ်သွားမှာပေါ့နော်အဲ့ကြောင့်အဲ့ချက်လေးတည်တည်ထားပါ check in မဝင်ခင်ဒီလေစိတ်ရောက်ချင်မှာ counter ရှာပြီးတော့ဒစိတ်တုံးရအောင်ထုတ်ပြီးမှဝင်ပါကွာကောစတန်အင်စပက်ရှင်မတော့ဒစိတုံးထုတ်ပေးမှာဒီဒစိတုံးမထုတ်ထားရင်အထဲเจ้าမှထုတ်လို့ရှိရင် refund မှာမရတော့အဲ့တော့ဒစိတုံးထုတ်မယ်ထုတ်ပြီးလို့ရှိရင် check in ဝင်မယ် boarding pass ထုတ်ပြီးလို့ရှိရင်အဲ passport control ဒီ immigration ဖြတ်ပြရနဲ့အထဲရောက်မှ refund ထုတ်ရမှာဖြစ်ပါတယ်ဒါဒစိတုံးထုတ်ပြရမှာเนาะဒါ refund ဘယ်နောက်မှရှိလဲဆိုပြရပါเนาะအ security check ပြီးသွားရပါเนาะsecurity check ပြီးသွားတော့အခုလိုမျိုးအထဲထဲရောက်သွားပြီဆိုမှဒီမှာ verification ရောက်ပါပြီထဲတို့ဒီဘန်ကောက်မှာ shopping ထွက်လာတယ်မြားဟာတွေကိုဘတ်2000ကိုနဲ့အထက်ဆိုလို့ရှိရင်အဲ shopping mall မှာပဲကိုယ်ဝယ်တဲ့အထက်မှာပဲဒီလိုအဝါရောင်လေးနဲ့စာရွက်ထုတ်ခဲ့တာပေါ့နော် passport နဲ့အဲ့ရောဟုတ်ပတ်စံပြန်ထုတ်ပါပါဒီမှာထုတ်ရမှာပါမှဆိုလို့ရှင်ထိထုတ်ခဲ့ပြီပေါ့နော်ဘတ်150ပြင်ရရပေါ့နော်သူကဒီဘတ်2000နေ3000အတွင်းဆိုရင် round ကဘတ်တရာပြင်ရရပေါ့အဲ့လိုမျိုးနဲ့တွက်သွားတာကိုကဒါဘတ်2000နဲ့အထက်ကိုဝယ်ထားတဲ့လူတွေဆိုလို့ရှင်ဒါဘတ် refund ရအောင်ထုတ်ပါမမိပါနဲ့ဆိုတော့ထိခုပြောတဲ့ဟာလေးအလုံးနားနိုင်မယ်လို့ထင်ပါတယ်ထိရဲ့ဒီဗီဒီယိုလေးကအကျိုးရှိရဆိုလို့ရှင် like and share ပေးပါအားလုံးကျေးဇူးတင်ပါတယ် see you in next video bye bye